โลกมาเมตตาหลุหลุเนี่ยตนาဝင်ลาไปสู้ยินโธดาဖြစ်ဖို့แลลွယ်လေးပဲตนาရှိยินโธดาဖြစ်ลาတဲ့အလိုချရင်တဏအလိုမချရင်โธดาဒီလိုလာတာဟုတ်ကိုလိုချနေတဲ့များတော့จิตတ်နေဦးမှာအလိုမချဘူးဆိုတာเนี่ยโธดาဝင်လာအေးလူတွေရဲ့စိတ်မှာအင်တန်မှ ခွဲခြားရတဲ့ခက်တဲ့နေသားရှိတယ်ဒါကြောင့်မို့ရသော်ပြားမေတ္တာပွားတဲ့အခါမှာတဲ့မေတ္တာနဲ့အလားသဏ္ဍာန်တူတဲ့တဏှာကဝင်ရောက်ပြီးတော့လှည့်စားသွားရတယ်နော်လှည့်စားသွားရတယ်ရာဂောမေတ္တာယဝင်စေတိရာဂောရာဂဆိုတဲ့တဏှာလောဘဟာမေတ္တာယမေတ္တာပုံပန်းတဏ္ဍာန်နဲ့ဝင်စေတိလှည့်စားသွားရတယ် လောကကြီးကိုလှည့်စားခံရတယ်အဲ့ဒါကြောင့်မလို့ရာဂဆိုတာဖယ်ရှားပစ်ပြီးတော့တကယ်မေတ္တာဆစ်ဆစ်ရအောင်ပွားများအထောက်ကြရမှာဖြစ်တယ်မေတ္တာဆိုဒီမှာသူ့အကျိုးစီးပွားကိုလိုလားတာတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားခြင်းတက်တက်တာဖြစ်တယ်ကိုယ်အတွက်မစင်စားဘူးတစ်ဖက်သားအစဉ်ပြေပါစေဆိုတဲ့ပွားများတဲ့မေတ္တာမျိုးအဲ့တော့ သူရဲ့ဆန့်ကျင်ဘက်ကဘာလို့ဝေးတဲ့ယန္တုကအမုန်းတရားပဲမေတ္တာထားလိုက်ပြီးဆိုရင်ကိုယ့်ရင်ထဲမှာရှိတဲ့အမုန်းတရားကင်းသွားအမုန်းတရားကင်းစင်တဲ့နှလုံးသားကိုမေတ္တာကမှဒီဆောက်ပေးနိုင်တာဖြစ်တယ်ပေါ့အေးမေတ္တာကဒီဆောက်ပေးတဲ့အမုန်းတရားကင်းတဲ့နှလုံးသားပိုင်ရှင်ဟာအတွင်းယန္တုကတော့ဒေါသဆိုတဲ့အတွင်းယန္တု တူတန်တမှာချုပ်ငိမ့်သွားပြီချုပ်ငိမ့်သွားသည့်အတွက်ကြောင့်အတွင်းရန်အတွက်သူဟာအန္တရာယ်မရှိတော့ဘူးအပြင်ရန်ကတော့ပြောလို့မရဘူးသို့တော့အပြင်ကအန္တရာယ်ပြုတာကိုလည်းဒီမေတ္တာကာကွယ်ပေးနိုင်တယ်လို့သူဆိုတယ်နော်ပြင်ကအန္တရာယ်ပြုတာကိုလည်းကာကွယ်ပေးနိုင်မိမိကိုယ်တိုင်ကစိတ်မှန်နဲ့မေတ္တာနဲ့တစ်ဖက်သားကိုဆက်ဆံပြီးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာ တဖြည်းဖြည်းမိမိရဲ့မေတ္တာစွမ်းအားအရှိန်ဟပ်ပြီးတော့သူဟာလည်းမိမိပေါ်မှာနောက်ဆုံးခြေနဲ့လက်ခံလာတဲ့အနေအထားမျိုးရရှိလာနိုင်တယ်။နိုင်ငံခြားတိုင်းပြည်တစ်ခုကိုသွားရောက်အလုပ်လုပ်တဲ့ဒကမကြီးတယောက်ကရှာဖူးတယ်။နိုင်ငံခြားမှာအလုပ်လုပ်တဲ့အခါမှာအလုပ်တူလုပ်ရတဲ့ နိုင်ငံသားသူတယောက်ကသူ့ကိုအမြဲတမ်းရန်လုပ်တယ်တဲ့ဘယ်လိုမှတီးခံပေါင်းသိမ်းလို့မရဘူးနောက်ဆုံးကျတော့စိတ်နှလုံးဒုံလုံးချပြီးတော့သူ့ကိုမေတ္တာပဲပွားတယ်မေတ္တာပွားတဲ့အခါကျကြာရှည်စွာပွားလိုက်လို့လင်းငယ်လာလောက်နေလိုက်တဲ့အခါမှာအဆင်ပြေပြီးတော့ရင်းနှီးတဲ့မိတ်ဆွေဖြစ်ရောက်သွားတယ်လို့ဆိုလို့ ဒါသူလက်တွေ့ရှိတာပျော်ဦးတယ်အဲ့တော့လောကမှာဒီလိုလက်တွေ့ရှိတာတွေလည်းရှိပါတယ်တကယ်မေတ္တာကအောင်မြင်မှုကိုရတယ်ဆိုတာတော့မှန်တယ်တခဏလေးမှာတော့မေတ္တာကရှုံးသေးအောင်ရောင်းအင်အားမကောင်းသေးရင်တော့သူကခံစစ်သဘောမျိုးဖြစ်သည့်အတွက်ကြောင့်သူကရှုံးသလိုလိုဖြစ်ကောင်းဖြစ်လိမ့်မယ်တာမန်လူတွေရဲ့လက်ထဲမှာနေရာမှာကြည့်မယ်ဆိုရင် မေတ္တာဟာအရှုံးသမားလို့ထင်ကြလိမ့်လူကဒေါနဲ့မောနဲ့တစ်ဖက်သားမလှုပ်နိုင်အောင်ရန်လှုပ်နိုင်မှသူကအနံ့ရတဲ့ထင်တာကိုအေးမေတ္တာနှလုံးသားဆိုတာအမြဲတမ်းငြိမ်သက်အေးချမ်းစွာတုံ့ပြန်မှုကင်းတဲ့အရာဖြစ်တယ်အဲ့ဒီမတုံ့ပြန်မဲနဲ့ငြိမ်ချမ်းအောင်ဖြစ်စေတတ်တဲ့မေတ္တာရဲ့အောင်မြင်မှုကမှသာဝရအောင်မြင်မှုလို့ဒီလိုခေါ်နိုင်တယ်ပေါ့ ဒါကြောင့်မို့မေတ္တာခါတော်နေ့မှာမိမိတို့ရဲ့မေတ္တာနှလုံးသားကိုခိုင်မာတိဆောက်ထားကြဖို့လိုအပ်တယ်လို့သူတို့ဆိုတာပေါ့နော်